ဒီလိုမျိုးအခြေအနေကြီးမှာကိုပိုင်စီးပွားရေးစလုပ်တည်လားအကုန်လုံးအစဉ်လေးဖြစ်တဲ့အချိန်စီးပွားရေးကောင်းတဲ့အချိန်မှာကိုစောင့်နေပြီးစီးပွားရေးကောင်းတဲ့အချိန်ဆိုတော့တခါမှလည်းချေမကြဘူးသေးဘူးအခုအသက်30ကျော်သွားပြီနော်စီးပွားရေးကောင်းတဲ့အချိန်ဆိုတော့ကြုံဘူးတဲ့သူရှိလားအခုကျဲကိုယ်တိုင်လည်းစီးပွားရေးလောက်လာတာကိုဗစ်ကာလအနေပဲချေတို့စခဲ့လာတိလားအလိုအခြေအနေမျိုးမှာမစိုးတတ်တဲ့သူရှိသလိုကြာသွားတဲ့သူကရှိပြီးသားပါပဲဒီကအခွင့်အရေးမြင်တတ်ဖို့လိုအပ်တယ်ဘယ်အချိန်မှာလောက်တိလဲကိုယ့်ရဲ့စိတ်အစဉ်လေးဖြစ်တဲ့အချိန်မှာအတိတော်ဆုံးပါပဲတကယ်လို့စီးပွားရေးအကုန်ကောင်းနေတဲ့အချိန်မှာကိုကအစဉ်လေးမဖြစ်သေးစိတ်ကအစဉ်လေးမဖြစ်သေးရင်းနှီးအစဉ်လေးမဖြစ်သေးတင်ယူဖို့အစဉ်လေးမဖြစ်ရင်လည်းကိုစားလို့မရအခုချိန်မှာ okay အပြင်ပိုင်းမှာစီးပွားရေးမကောင်းနေသေးဘူးလို့ကိုမြင်တာတကယ်လို့ကိုတကယ်လုပ်ချင်တဲ့စိတ်ရှိတယ်ဘလို့အခြေအနေမျိုးမှဖြစ်ကိုကြော်ဖြတ်နိုင်တဲ့စွမ်းအားကိုမှရှိတယ်လုပ်ရဲတယ်တတ်သိရှိတယ်ဆိုရင်စားလို့ရပြီကိုပိုင်စီးပွားရေးလုပ်ချင်တဲ့ဆိုရင်ဒီလေးချက်ရှိပြီလားကိုသုံးသက်ချက်ပတ်သိချင်တဲ့လိုမျိုးတတ်သိရှိရမယ်တတ်သိရှိမှစားလို့ရမှာတသိရှိပြီလားဒုတိယချက်မှာခြေတို့တီးခံနိုင်တဲ့စိတ်ရှိပြီလားနွားလို့တီးခံနိုင်ရမယ်တကယ်လို့ကိုတီးခံမနိုင်ဘူးလောက်တာနဲ့ချစ်ချင်ရချင်တယ်ဆိုရင်မစောင့်နိုင်ဘူးတီးခံနိုင်တဲ့စွမ်းအားမရှိရင်တော့ကိုပိုင်စီးပွားရေးနယ်ပယ်မှာခက်လိုက်မယ်စင်လို့လဲစွမ်းအားကောင်းရှိပေးရမယ်ကိုပြင်းနေလို့မရအောင်မလုံးနိုင်ဘူးပြင်းတယ်ပင်ပန်းတယ်နည်းနည်းလောက်ပြီးများများပင်ပန်းတယ်မရအောင်ကိုစူးစမ်းနေတဲ့အချိန်ကိုတီးဆောင်နေတဲ့အချိန်မှာကိုမှရှိတဲ့လောက်စွမ်းအားလေးကိုအသုံးချနိုင်ပြီလားကိုနစ်နာခံနိုင်လားနံပါတ်၄ချက်မှာဉာဏ်ဆန်မှုရှိရမယ်ကိုလှုပ်ချင်တဲ့ဒီချိန်မှာစိတ်ကအစဉ်လေးဖြစ်ပြီးဆိုချစ်ချင်းလှုပ်ချပေးရမယ်ဒီချိန်မှာ idea ကောင်းလို့ရှိနေပြီဒါပေမဲ့နောက်နေ့မှနောက်အချိန်မှာ energy ကျသွားတဲ့အချိန်မှာသွားလှုပ်မယ်ဆိုရင်မလှုပ်ဖြစ်တော့မယ်မြင်းလို့လည်းညံပေးရမယ်နောက်တစ်ချက်ချေထပ်ပြီးဘောနာပေးခြင်းနဲ့တင်ယူမှုလောက်ပါအခုချိန်မှာကိုဘာမသိတာလဲကိုထက်သိတဲ့သူတွေတပုံကြီး free နဲ့မျှဝေပေးထားတဲ့သူတွေအများကြီးရှိတယ်တင်ယူလေ့လာမှုလောက်ပါတင်ယူမှပိုသိမယ်ပိုသိမှပိုပြီးလောက်နိုင်မယ်တင်ယူမှုနဲ့အချိန်ပေးပါတင်ယူမှုနဲ့ရင်းနှီးမြှုပ်နှံမှုလောက်ပေးပါတော်တော်များစီးပွားရေးလုပ်မယ်ဆိုပြီးတော့ဘာတွေစလုပ်သိလဲအိုးပစ္စည်းတွေသွားရင်နောက်ဆုံးမလုပ်တတ်တော့အဲ့ဒီရင်းထားတဲ့ပတ်စံတွေအကုန်လုံးစီတော့ပြန်ရောက်သွားနိုင်တယ်ဒါကြောင့်ကိုကစကေးအရေးအချင်းရှိဖို့အရန်ကိုအရေးကြီးတယ်ကိုမှအရေးချင်းရှိတယ်လုံနိုင်စွမ်းရှိရင်အရင်နှစ်အနေကနေအများကြီးရအောင်ကိုလုံနိုင်တယ်ဒါကြောင့်အခုချိန်မှာ TikTok ဘက်မှာစချင်တဲ့သူတွေဘာ class join ရမှာလဲမေးတဲ့သူတွေချေဖွင့်ထားပေးတဲ့ဒီ class တော့တက်သွားတဲ့သူအယောက်1400ကျော်သွားပြီ join လုပ်မိသေးပါတယ်သင်တန်းစီအပြည့်က3သိန်းနဲ့9တောင်းစလုပ်တဲ့သူတွေ follower စီတို့ကနေ 10k တီဆောက်ကျင်တဲ့သူတွေတစ်စိချင်းစီupdate version နဲ့လောက်တက်ချင်တဲ့သူတွေဒီ class ကိုပဲ join ပါလို့ share comment ပေးတယ်တသိန်းခွဲနဲ့ admin စီမှာတွားပြီးအနိုင်ပါတယ် TikTok ကနေလာတဲ့သူတွေက TikTok Messenger ထဲမှာဓာတ်ရိုက်ဝင်တက်နိုင်ပါတယ်ကျေးဇူးတင်ပါတယ် class ထဲမှာဆောင်ကြမယ်